我讲不的，别要多变米容。我他妈，你来了你，来来。大佬什么？我不是来表我包咩？对吧？ဒီဘက်အချင်ကအဖေဘူးတီးတုံးလုံးရှာခုနှလုံးပဲတွေ့တယ်။တစ်လုံးပဲရောက်သွားလဲ။ အဖေရဲ့မျက်လုံးကလည်းတေချာကိုမကြည့်ဘူးဟိုမှာဘူးလည်းညုံမထွေးရဘူးလည်းညုံထွေးဘူးဒီပုံတတ်တယ် ဟိုဒါဆိုလေဟိုမှာ你ကလေအဲ့လိုပေါ်တော့ဖြစ်နေလို့ညီကိုလာတောင်းမဲ့လင်မရှိတာနော် အဖေကလည်းတမီးကိုရက်ပြောကျွေးတာပဲတမီးကအဖေပေးစားတဲ့ယောက်ျားယူမလို့တမီးလေးမလေးလုံးမလို့ပါဆိုနေပါ ပါလေကွာအဖြစ်မရှိဘူးပေါ့ အဖေတော်မအသက်ကြီးမှမိမရတာလေဒါတော့မအမေထားတော့ခရတည်ရမလားအဖေသူတမီးကွတ်ထုံမပါအေး ကဲထားပါတော့ဒီညတဆောင်မုံလာပြညတခိုးကြီးညာတဲ့အဖေတို့ဒီချောင်းတိတ်ချစောင့်ကြည့်ရမယ် အဖေကလည်းဘာတွေစိတ်ပူနေရလဲတမီးတို့စီမှာခိုးစရာကြမ်းမရှိတာတက်ရှိဆိုတော့အဖေနဲ့တမီးပဲရှိတာလေ ဟောသမီးရဲ့ကြက်ကာလာသားချက်မှာဘယ်ဟာအရေးကြီးဆုံးလဲ ချက်ကလာတော့ချက်ဘူးတီအရေးကြီးလေ အေးဘူးဒီရွာထဲမှာဘူးချန်အကြီးဆုံးကဘူးချန်တယ် ဘူးချန်ကြီးဆုံးအဖေဘူးလေ အဲ့တော့အဖေတို့ဘူးကိုလာခိုးဖို့တော့ကလည်းစိတ်ပူရသေးတယ်အဲ့တော့ဒီညညီ မအော်စောင့်နေကြပြီလား မကြပါဘူးဟမ်သူတို့တွေက ဘယ်လိုကျင်းနေလဲ ဟာမလည်းမနဲ့မောင်နဲ့နှစ်ယောက်တည်းသူတွေ့ချင်လို့ချိန်ပါဆိုတော့သူတို့ဘာလို့ပါလာတော့ မောင်ကမကိုချိန်နေမတကယ်ချင်းတွေကိုချိန်ပြီးတော့ခေါ်လာတယ်မောင်ကလေစကားပုံတော်ရှိရလေအစားကောင်းတောက်ကောင်းစားရရင်တဲ့ကိုချရတဲ့တူတွေသတိရပါတဲ့အဲ့ဒါခေါ်လာဟုတ်တယ်နော်ဟုတ်တယ်ဖေရုပ်ရှင်လည်းကြည့်ဦးပါနဲ့ဝစားတော့ဝယ်ဦးမှာနော်အေးကြားရမလားမောင်လုံးလုံးကြလေဘာမှတွေးမနေနဲ့ဘိုက်ဖြိမဲ့လာပါမောင်ရွယ်လာတကယ်ချင်းစားကြမယ်လားလာ ဟဲ့ဟိုမှာမနေ့ကနမင်းနဲ့အဲ့စားမယ်အေးငါလည်းစားချင်တယ် အာမစားချင်ပါဘူးငါတချမ်းနေရသွားချင်တာ စားလို့နေရပဲပြောကဲနင်တို့ဖက်တယ်မင်းဆိုရင်ငါလည်းဖက်တယ်မင်းပဲယေးလာပါမောင်ရဲ့တကယ်ချင်းနေချင်းအောင်ငါပါလာလို့ 真的怕他们， မစုံဝေးဖက်တယ်မင်း 怕你大人呢？ ကဲမအောင်ဘာမှလည်းပြောမတော့လေကြက်ကြော်ဖက်တယ်မင်းလေးပဲစားလိုက်တော့မှ တော်ပြီမစားချင်ပါဘူးစားချင်စိတ်လည်းဇက်မှမရှိဘူး မောင်ရဲ့ကလေးမဆန်စမ်းပါနဲ့ဒီမှာမနုဖက်တယ်မင်းဆိုင်ပါလေတကယ်ချင်းနေအမြဲတမ်းလာစားနေကြရန်စားကောင်းနာမောင်เนี่ยအခုမှလာဆုံးလို့ကဲမပါလို့ဘာမှလည်းပြော တော်ပြီလို့မစားဘူးလို့ ကဲဒါဆိုလည်းမောင်စားမပဲမပေးလိုက်တော့မယ်အမေနဲ့ဖက်တယ်မင်းလေးနဲ့စတော်ဘယ်ရီဖြော်ရည်လေးတော့တောက်လိုက်ဟုတ်ပြီလားကဲစားကြတယ်ကျွန်တော်ဟဲ့လုံရင်လည်းထပ်မအောင်တော့ဟုတ်တာငါမောင်ချင်းလေးပဲသိလားစားမစားပြရ ကဲအစကတော့ item ခံပြီးတော့မစားဘဲနေမလို့ပဲသူတို့ကကိုယ့်ရှိမှအားရပါရစားပြနေတော့ကိုလည်းစားကြည့်လိုက်တာ wow တကယ်ကိုဟောဒီကမန်နူဖက်သမင်းဆိုင်မှာလေကျက်နဲ့ဖက်သမင်းအမဲနဲ့ဖက်သမင်းပစုံမွေးဖက်သမင်းကြက်ကြော်ဖက်သမင်းတွေကလေအရတောင်ထီမီကွိဗျာအော်မေ့နေတာကြက်သားတံပေါက်ကလည်းရသေးတာတဲ့နော်အဆက်အဟက်တဲ့အောင်တော့အချိုပွဲဖာလူဒါနဲ့စတော်ဘယ်ရီဖြိုရရလေရသေးတာဆိုတော့ so good ဟောဒီကမန်နူဖက်သမင်းဆိုင်မှာလေဘာကာနဲ့တင်ဆန်းလေကောင်းတယ်ဆိုပြီးတော့မဲမင်းကြီးမတို့ကပြောသေးတာဗျာကဲဗျာစားလိုက်ပုံကတော့နင်းနနိုးမဟုတ်ဘူးအားရပါရောက်မျိုးနေတော့တာကဲကျွန်တော်တို့အဖွဲအကြိုက်တွေ့နေတဲ့ဟောဒီကမန်နူဖက်သမင်းဆိုင်ရဲ့လိပ်စာလေးကတော့မန္တလေးမြို့89လမ်း30လမ်းနဲ့32လမ်းကြားမှာပါနော် 来回来，有，当然了，哎，对呢，哎，把这点米是吧？把那个是假的，哎， မောင်စားပြီးတော့ရအောင်နော်ငယ်အောင်မပြောချင်လို့ကြည်နေတာနော်မရဲ့တကယ်ချင်းတွေတော့ပြဿနာထပ်ဆောင်မယ်မကြံနဲ့ မဟုတ်ပါဘူးလက်ကွယ်လား ဟဲ့လာပဲတော့ ဟာငါဘယ်တော့နင့်ပူပါလား အေးငါပူတော့မပါဘူးလေဘယ်မလဲရှင်းရမနေရလားစာ လာစား အေး ငါမင်းရဘောလုံးမတောင်းလိုက်လို့ကုန်ပြီ ဟဲ့ကိုပြေလုံးလို့မရလေရှင်းကျမယူတော့ကတော့ယူထားပြီးတော့ အေးငါလည်းဖြစ်နေနေကိုလေနင့်မိပြောတယ်စီပြန်လို့ရရင်လေဆက်ခါတော့ပြန်ရချင်တိလားငါ့ကိုညည်းနေရပဲ အမလေးထွက်ဘယ်တော့မှကြံလာနဲ့ယောက်ျားကြောက်ယူမိပါအကိုလို့ရမလားလို့ဦးကားတာပဲဖတ်တင်တယ်ငါညီမကိုလည်းကြုံတုံးပြောလိုက်အောင်မယ်နော်ယောက်ျားကိုမယူနဲ့ယောက်ျားဆိုပေးယောက်ျားမှမကောင်းဘူးအမကိုပဲချစ်ရောငါညီမမှာထားတဲ့ဟာဟဲ့ညီမလေးပတ်စံလေးပတ်စံဟိုတူဟဲ့ယောက်ျားပြန်လာစောလိုက်လားမျက်နှာကလည်းရှုပ်တော့နေရပဲအင်္ဂါထားတဲ့ရုံနဲ့ မိမရဲ့နှစ်ပူ
စားမလုပ်ပါနဲ့ဒီမှာအလုံးမှာပြင်ပန်းရကြတယ်တကူလုံးလည်းညောင်းကိုက်နေရပဲ ကဲမိမနဲ့ပြင်ပါဗော ဘလို့တော့ဘလို့ရောရော့ဒါရီက ဆန်လေမလို့ခြင်းမလား လူချင်ပါလေဒါမဲ့အန်တီကျွန်တော်အလကားတော့ပေးမယ်မထင်ကျွန်တော်တခုခုများခိုင်းစရာရှိလို့လားယင် ကောင်းလေးမင်းကအရေးပြန်တော့အကောင်မြင်တတ်သားပဲဟုတ်တယ်ဒီပတ်စံเนี่ยမင်းကအလကားတက်တက်ပေးတာမဟုတ်မင်းနဲ့ငါနဲ့ဂျာမအပေးယူလို့ဖို့ပေးတာ အပေးယူ ဟုတ်တယ် အာဗျာအမေရွေယူကြံကြီးစီရမရိုက်ကြီးတော့မှာပဲလက်မခံနိုင်ပါဘူးမကြိုက်ပါဘူး မကြိုက်လို့မရအောင်ကောင်းလေးမင်းကြိုက်ကိုကြိုက်ရမယ်ဒါပေမဲ့ငါ့တော့မဟုတ်ဘူးငါသမီးကို ဗျာ မပြာနဲ့ဒီမှာငါသမီး အော်ဒါအန်တီသမီးလား ဟုတ်တယ် လှလည်းမလှအောင်မကြိုက်ပါဘူး လှတာဘာလို့စားလို့ရလို့လဲအခုမင်းကငါပေးတဲ့ငွေရမှာမင်းလုပ်ချင်တာလုပ်လို့ရမှာလေအခုငါသမီးကမင်းကိုကြိုက်တဲ့စိတ်နဲ့စိတ်ပြေးလေးနေတာစားလည်းမကြိုးစားဘူးအဲ့ဒီတော့ तू စားကြိုးစားချင်တဲ့ဖြစ်အောင်မင်းကသူ့ကိုကြိုက်ဟန်ဆန်ပြီးတော့တိုက်တွန်းပေးပါအခုငါပြောတဲ့ဆန္ဒကိုမင်းကပြည့်တော့အောင်ဖြည့်ဆည်းပေးမယ်ဆိုရင်အခုပေးထားတာတဲ့10ဆလာမယ်ဒါဆရာတဘောပဲရှိသေးတာနော်ကောင်းလေးရဲ့မင်းကိုကြည့်ရတာအဲ့လောက်သုံးအားမဲ့ပုံမပေါ်ပါဘူးကဲဒါဆိုရင်ဒီကိစ္စကိုကွန်ဖမ်းပြစ်ပြီးလို့အန်တီယူစားလိုက်ပြီနော်အန်တီတော်မယ် အေးပေါ့စီမနေဟာရမလာသေးဘူးလားကြားလိုက်တာ လောလောမပါဝိုင်းချီရဲ့ပေါ့စီကနေမပိုင်ချင်အောင်မြိုက်ရော 你娘啊你！ ဒါဟိုတယောက်နေရောဆောက်လေးလာတော့လား မပတ်ချလိုက်နော်မပတ်နဲ့နော်မပတ်ချလိုက်နော်မပတ်နဲ့နော် မရေလေးစမယ်နော်မလူးမယ်နော်မတက်မယ်နော် ဟဲ့ငေါ့လေးရေပက်လို့ရရင်နော်တနခါလေးလူးလို့ရတယ်စိတ်ပါရင်ခေါ်ဆောင်လိုက်ပါခေါ်လို့ရရင်နော်ငါဒီနေ့ဒီတကြမှာရင်ဆိုတယ်လို့ပါ မင်းတို့ကကြိုင်ဆိုကျင်သေးရဲ့ခုလောက်လိုက်ရင် ပါလေဒီကငါရေလောင်းမလို့လား မလောင်းပါဘူးဘာလို့လောင်းမှာလဲနင့်ကိုလောင်းမယ်ဇာငါရေတောင်နဲ့မျောတယ် မလောင်းနဲ့လေဆိုနေ ဟဲ့နင့်ကလေရေမလောင်းတဲ့တူပဲအပြစ်မပြောနဲ့နင့်ရုပ်ကိုလည်းတေချာပြန်ကြည့်အောင်ရေလောင်းချင်စရာကောင်းရလားဆိုတာ ဟုတ်ပါလေငါမနာ ဘာမှစိတ်မပူနဲ့ဟောဒီမှာဘယ်လားနေထုတ်ထားတဲ့စုကြည့်ဖြူဝဲအစီကင်းစီမဲ့မျက်နှာတက်တက်ရှိရလေ။ तू ကလေအပန်းရောင်လိမ္မော်ရောင်စိမ့်ရောင်ဆိုပြီးတော့၃မျိုးထွက်ထားတယ်။အခုနင့်ရဲ့မျက်နှာမဲဆက်တင်နဲ့ညစ်နေရဆိုတော့ Wixi Bright ကိုသုံးပေးနော်။သူ့မှာလေဗီတာမင် C ယူစု extra နဲ့ဘမ်ဘူချာကိုတို့ရဲ့အာနိတင်တွေကြောင့်နင့်ရဲ့အသားရည်မကြီးတာတွေအမဲဆက်တွေကိုတိတိတတ်တာရော့ပါလာစေတဲ့အပြင်မျက်နှာကိုလည်းဝင်းပြီးကြည်လာစေမှာဟာ။အခုငါကကြတော့ဘယ်လာရဲ့ဝိုင်းနုမောကိုသုံးနေရလေ။ तू ကလေငါတို့လိုအစီပြန်သမားတွေချွေးပေါက်ကျဲသမားတွေသူအရင်အဆင်ပြေတယ်ဟာ။အာဂန်ဝိုင်လန်သေးစီနဲ့ဝစ်ဟာဇယ်တို့ပါတာမလို့အစီကင်းပြီးချွေးပေါက်ကိုကျင်းစေတယ်ဟာ။ဟောဒီအပန်းရောင်ကြောင့်ဆာကူရာကလို့တဲ့။ तू ကကြတော့လေ22မိုက်ဆာကူရာ extra နဲ့ X higher level အဓိကပါတာမလို့အသားရည်6တဲ့သူတွေအသားရည်ပြည့်စည်နေတဲ့သူတွေအတွက်ဆိုရင်အသားရည်ကိုပြန်လည်စုပစ္စည်းပြီးတော့ skin barrier ကိုပြန်လည်ကောင်းမွန်လာစေတယ်။ အဲ့ဆိုဒီဘေလာငါသုံးပြီးလာတော့ရင်ရေလောင်းခံရမှာပေါ့နော် ဒါပေါ့ဟာပါသွားပြီ ဘာကျုံပန်းနေလာတော့နော်ဟိုရေးစစ်စပဲကိုကွာလေကလေးလေးကိုရမ်းချစ်တာ ဟေးပြေးလာပြေးပြန်ကြရအောင်မော်လဲကျုံတော့မှာ ဟာကွာ ကတ်တယ်မနော် မတတ်နဲ့နေခဲ့တနေ့ကုန်လဲသူများကြောက်ဝင်ရှုပ်နေတော့ပဲခင်ဗျားမအီစားမရှိဘူးလား ရှိဘူး မရှိရင် limit application ကိုတော့သူက free လဲရတယ်ပြောဖို့လဲကောင်းတယ်စိတ်တူကိုယ်တူဝါသနာတူစစ်မှန်တဲ့သူငယ်ချင်းတွေကိုလည်းရနိုင်တယ်အားကြောင့်ကြည့်ညာလေအခုပဲ limit application ကို download ဆွဲလိုက်တော့လေ hot dog hey hot dog hot dog ဟိုမင်းတို့တာမီအတော့ဘိုးနေဘာဖြစ်ကြရတော့ အပြရမှာလေနေငါသားကိုဆုလွတ်လိုက်တယ်ဆို ဟာဆူတာတော့မဟုတ်ပါဘူးဟိုသူစားတဲ့ဘကောင်လေသူကိုယ်တိုင်စီးဖို့နဲ့တခြားလိမ္မာကြီးကြရှောင်ပြောပြတာပဲရှိရပါမဆူပါဘူး မဟုတ်ဘူးတားဟင်းလိုက်ပြီဆိုရင်လေသူကသူ့မျက်ဆိုင်နဲ့တာပြူးပြူးပြီးကြည့်တယ်မေရဲ့ အမေသိတယ်အမေသိတယ်ဒီမဲ့ငါသားလေးထမင်းစားတော့မယ်ဆိုရင်လေငါသားလေးကထမင်းစားဖို့အတွက်ဟင်းနှိုက်လိုက်ပြီးဆိုတာနဲ့အဲ့ဒီဟင်းလုံးကြီးပေါ်မှာမိရဲ့မျက်လုံးကြီးကပြူးပြူးပြီး
လေးကြည့်နေတာငါသားလေးကဘယ်စားရဲမှာတော့လဲ အော်မဟုတ်ပါဘူးအဲ့ဒါလည်းကျမရိုးတသားကြည့်မိတာပါမဟုတ်ပါဘူး တာပြေမှာနေလေလေတော့မျက်စိတောက်ထောက်ကြည့်နေ CCTV ထက်တောင်းဆိုတဲ့သူပစ္စည်းခိုးမှကြောက်လို့လေ အမေသိတယ်အမေသိတယ်ကဲသိတယ်လုံးမနေနဲ့ဟိုရှင်တို့ထင်တယ်လို့မဟုတ်ရပါဘူးရှင်ကိုယ့်အိမ်မှာလာနေတဲ့ကိုတူကိုတားဆိုတော့မဖြစ်တဲ့နာလေးတွေမဖြစ်အောင်ကြည့်တဲ့သဘောပါ ဟုတ်ဘူးတောက်တန်နေမျက်လုံးနဲ့ကြည့်တာအမေရဲ့ အမေသိတာပေါ့တားရဲ့အမေတို့ဒီကိုစရောက်လာကြတဲ့ကတားကိုလေသူ့ရဲ့မျက်လုံးတွေကအထင်သေးတဲ့မျက်လုံးတွေနဲ့ကြည့်နေဆိုတာအမေသိတာပေါ့ဒီမဲ့နင်ကမြို့မာနေရဆိုပြီးမောက်မာလားဒီမဲ့နေအိမ်မှာငါတားကိုမထားဘူးသိလားလာတားသွားမယ်တခြားမျိုးရင်ကိုသွားမယ်လာတားသွားမယ် ဟမ်ညီမလေးတို့ဘယ်လိုပြည့်ရတာတော့ အကိုရဲ့မိမကိုဆက်ပြီးသိမခံနိုင်တော့ဘူးအကိုတော့အားနာပါတယ်ကျမသားလေးကိုခေါ်သားခွင့်ပြုပါအကိုလာတာသွားမယ်ဒီမဲ့သားနောက်တစ်ခါဒီတက်ရက်ကိုဘယ်တော့မှမနှင်းနဲ့သားလာသွားမယ် မိုင်းလား ကြောက် ငါတူလေးကိုရက်ဆက်ဆက်လုပ်ပြီးတိုက်ပေါ်ထိချလိုက်တော့ဆိုကဲဒီဗီဒီယိုကြည့်ရှုနေတဲ့သူတွေအတွက် surprise စီစဉ်လေးရှိပါခင်ဗျာ ဟဲ့ဘယ်လို surprise စီစဉ်တော့ ဒီလိုတော်လေးရဲ့အခုဗီဒီယိုရဲ့ comment အောက်မှာချပေးထား link ကနေတစ်ဆင့် we app ကို download ဆွဲပြီးအကောင့်ဖွင့်ရုံနဲ့ email တွေရရှိမဲ့ surprise စီစဉ်ပဲဖြစ်ပါခင်ဗျာ ဘာတွေတွေးဝင်နေတာလဲအခုပဲ we app ကို download ဆွဲလိုက်တော့လေဆွဲလိုက်တော့လို့